ုက္ခတွေကြားတယ်ပြုတ်ကျသွားတယ်မိမိစိတ်ကိုမိမိအသိဉာဏ်နဲ့ပဲယုံထွက်နိုင်အောင်ကြိုးစားပါ1942ခုနှစ်မှာလူတယောက်အဖြစ်စတင်ခဲ့တဲ့ဦးစင်းဟာတက္ကသိုလ်2019မှာအသက်က90ဖြစ်သွားပြီအသက်90ဆိုတာတဲ့ကြီးရွယ်အိုစင်းနဲ့ရောက်သွားပြီပေါ့ဂေါရမမြတ်စွာဘုရားတောထွက်ပြီးအဖြေရှာခဲ့တဲ့အိုခြင်းနာခြင်းနဲ့သိခြင်းသဘောတွေကပထမဆုံးနမိတ်ဖြစ်တဲ့အိုခြင်းဒုက္ခသဘောကိုခန္ဓာကိုယ်ရှိနေတဲ့ဦးစင်းကိုယ်တိုင်တရားဝင်လက်ခံရယူလိုက်တဲ့အချိန်မှာပဲဒုတိယနမိတ်ဖြစ်တဲ့နာခြင်းဒုက္ခသဘောက2019ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ညမှာယုတ်တည့်ရောက်လာလို့အိုခြင်းဒုက္ခနဲ့နာခြင်းဒုက္ခနှစ်ခုကိုတပြိုင်တည်းလက်ခံယူလိုက်ရတယ်။ကြိုတင်မျောလင့်မထားတဲ့နာခြင်းဒုက္ခရောက်လာပုံကဘယ်ဘက်ရင်ဘတ်စူးကနေအောင့်သွားတဲ့ခံစားမှုပဲ။တဘောအလုံးမှာတစ်ခါမှမကြုံဘူးတော့ကြာဘူးနာဝဘူးသုဒ္ဓနဲ့ဒကမာလေးသူသူစီအကြောင်းကြားလိုက်တယ်။ဒကမာလေးသူသူနဲ့အတူဆရာဝန်ဒေါ်ဝေထွတ်ပါလာတယ်။ဟိုစစ်ဒီမင်းနဲ့နောက်ဆုံးမှာဆေးရုံသွားတာအကောင်းဆုံးပဲလို့အကြံပေးတယ်။ဆေးရုံရောက်တော့ mild heart attack လို့ပြောပြီးဆေးရုံတက်ခိုင်းတယ်။ angiogram test လုပ်တယ်။ heart ကိုသွားတယ်။ main သွေးကြော၃ချောင်းလုံး90ရာခိုင်နှုန်းကျော်ပိတ်နေတယ်တဲ့ bypass surgery လုပ်မှရမယ်တဲ့ဒီအတန်တွေဟာဦးစင်ကြင်ကြံအားထုတ်နေတဲ့စိတ်ဆွမ်းအားကိုစာမေးပွဲစစ်တာပဲလို့သဘောထားပြီးအပြေထုတ်ကြည့်လိုက်တယ်ခန္ဓာကိုယ်ရှိလို့သာအိုခြင်းဒုက္ခနဲ့အတူနာခြင်းဒုက္ခတွေဖြစ်ခွင့်ရသွားတာပဲမြင်သမျှကြားသမျှအရာအားလုံးချက်ချင်းပျက်စီးသွားတဲ့အိဆာသဘောကိုစင်ညာလိုက်ပြီးစိတ်ထဲမှာဘာခံစားမှုမှမရှိအောင်ဖယ်ထုတ်လိုက်တယ်လူတွေဒုက္ခရောက်နေကြတာမရှိတော့တာတွေကိုရှိသေးတယ်ထင်ပြီးညှိတွေခံစားနေလို့ပဲအိဆာမြင်အောင်ကြည့်ဆိုတဲ့ကျင့်စဉ်တွေတုံညမြင်အောင်ကြည့်ဆိုတဲ့အစိုးမိန်တွေကိုချက်ချင်းနှလုံးသွင်းလိုက်တယ်တစ်ချိန်ထဲမှာပဲဥစဉ်စိတ်တွေငြိမ်သက်အေးချမ်းသွားတယ် coronary care unit CCU ward မှာနေပြီးခွဲစိတ်ခြင်းမပြုခင်စစ်ဆေးတဲ့သဘောနဲ့ echo test လုပ်တယ်ဆရာဝန်ကပြောပြန်တယ်ခွဲစိတ်ခံနေမဝင်ခင်မေးစေးပေးမယ်9နာရီလောက်ကြာမယ်လေဘင်းတွေကိုအသက်ရှူလို့ရအောင်ပိုက်တွေထည့်မယ်ဆိုတော့လေဘင်းနာမယ်ခွဲစိတ်ပြီးရင်လည်းလက်ကိုအသုံးပြုလို့မရဘူးလုံးလုံးရှာရည်များရင်ချိုရိုးတွေပြုတ်ကုန်မယ်လို့မှားတယ်ခွဲစိတ်တဲ့ကိစ္စနဲ့ပတ်သက်ပြီးဆရာဝန်ကအတိပေးတဲ့အတန်နေပဲဒီအတန်နေကြောင့်မဖြစ်သေးတာတွေကိုကြိုတွေးပြီးတောကမဖြစ်သင့်ဘူးလို့သဘောထားလိုက်တယ်ပြစ်ဆုံးပန်တဲတဲ့မှာတတိထားပြီးကြားရတဲ့အတန်တွေမြင်ရတဲ့အယုတ်တွေတစ်ခုပြီးတစ်ခုပြောင်းရွှေ့ပြောက်ပြက်နေတာကိုတိမှတ်နေတဲ့အလုပ်ပေးထားလိုက်တယ်။ဆရာဝန်ရဲ့အတန်လဲစုံရောမြင်သမျှကြားသမျှအကုန်လုံးတစ်ခုမှမရှိတော့ဘူး။ပေါ်လာသမျှအာယုံတွေကိုအာယုံသိတဲ့စိတ်မဖြစ်ခင်တားဆီးနိုင်တဲ့ဝိပဿနာကျင့်စဉ်ကြောင့်ဥစဉ်စိတ်တွေငြိမ်းအေးအောင်တည်ဆောက်လိုက်နိုင်တယ်။ဒါပေမဲ့ငြိမ်းအေးမှုကိုအကြိုက်မရလိုက်ဘူး။ယောဂပေါင်းစုံနဲ့လူနာမျိုးစုံရှိနေတဲ့ဆေးရုံဆိုတော့နာကျင်နမိတ်ရဲ့အပေါင်းသွင်းနေဖြစ်တဲ့ယောဂဘိုးတွေဝင်လာပြီးခွဲစိတ်မဲ့နေမရောက်ခင်ဖျားပါလေရောနမိုနီးယားလို့ခေါင်းစဉ်တတ်ထားတဲ့အဖျားကြောင့်ခွဲစိတ်လို့မဖြစ်ဘူးဆိုပြီးအဖျားပြောင်းအောင်ဆောင်ရင်းနဲ့ဆေးရုံမှာတောင်းတင်သွားတော့တာပဲ2019ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ကနေApril 30ရက်နေ့အထိရက်ပေါင်း90ဆေးရုံပေါ်မှာကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့နာကျင်ဒုက္ခတွေနဲ့အဲဒီနာကျင်ဒုက္ခတွေကိုရင်ဆိုင်ဖြေရှင်းလိုက်တဲ့ကိုယ်တွေ့ကျင့်စဉ်တွေကိုယေရှုဆက်တဲ့အနေနဲ့ဖော်ပြလိုက်ပါတယ်
chest x-ray ရိုက်တယ် CT scan လုပ်တယ်ဆေးရုံရောက်တဲ့နေရာစပြီး14ရက်နေ့အထိပြောင်းလဲရတဲ့အခန်းတွေ CCUT2 S5 6B T14 F3 M6 T9 12B chest x-ray ရိုက်တယ် CT scan လုပ်တယ်ဆေးရုံရောက်တဲ့နေရာစပြီး14ရက်နေ့အထိပြောင်းလဲရတဲ့အခန်းတွေ CCUT2 S5 6B T14 F3 M6 T9 12B 12B အခန်းတစ်ခုပြောင်းလဲလူနာအသစ်တွေဝင်လာသလိုလူနာဟောင်းတွေပြန်ထွက်သွားတာတယောက်ပြီးတယောက်ပဲငငယ်တုန်းကဆိုခဲ့ဘူးတဲ့နတ်ထီအခန်းတစ်ချင်းစာသားကိုတတိရလိုက်တယ်ဘာမှမရှိဘူးဆိုတော့အနိစ္စသဘောတရားကသာတည်တည်မြဲမြဲရှိနေတယ်ရှိခဲ့သမျှအရာအားလုံးမရှိတော့ဘူးနဲ့အဆုံးသတ်နေတဲ့အနိစ္စသဘောသုံညတ်တသဘောတွေအတိညာမှာထင်ထင်ရှားရှားပေါ်လာတယ်အာယုံကတဆင့်အငြိအကြေးဖြစ်စေတဲ့ဘယ်လိုစိတ်မျိုးမှပေါ်မလာအောင်ရပ်တန့်ထားနိုင်တာကိုတတိထားမိသလိုစိတ်ထဲမှာခံစားမှုတွေတခုမှမရှိလို့ဘာမှမဖြစ်ပဲငြိမ်သက်နေတာကိုသတိထားမိတယ်15ရက်နေ့မှာ Heart Support Australia က volunteer တဲ့ Bob Stalin ဆိုတဲ့လူရောက်လာတယ်နှလုံးနဲ့ပတ်သက်ပြီးမခွဲခင်လူနာနဲ့ခွဲစိတ်ပြီးလူနာတွေကိုသိစရာရှိတာတွေသိအောင်အားပေးဖို့ရောက်လာတာတဲ့သူကိုယ်တိုင်လည်းခွဲစိတ်ခံရဘူးသူဖြစ်တယ်တဲ့ခွဲစိတ်ပြီးတဲ့အခါဆေးအရှိန်တွေကြောင့်ဘေးနားမှာလူတွေဘုံကြီးတွေရပ်ပြီးကြည်နေတာတွေမြင်ရမယ်တဲ့နိုင်ရန်ပေါ်မှာလည်းအကောင်တွေအယောင်တွေဘာဘာညာညာတွေအမျိုးမျိုးမြင်ရလိမ့်မယ်တဲ့အဲ့ဒီအခါမှာကြောက်လန့်တာတို့စိတ်တက်ကြတာတို့ဖြစ်တတ်တယ်လို့သတိပေးတယ်ဘော့ဘ်စတာလင်ပြန်သွားတဲ့အချိန်မှာဒီလူဘာလို့ဒါတွေလာပြောနေတာလဲလို့စုံစမ်းကြည့်တော့လူနာတွေကိုအားပေးရမယ်အလို့ကိုသူ့သဘောနဲ့သူတောင်းယူပြီးလူသားချင်းစာနာစိတ်နဲ့လှုပ်တင်တာကိုလှုပ်တာလို့ပြောတယ်ဒီပုဂ္ဂိုလ်စီကရလိုက်တဲ့အသည့်တစ်ခုကလူသားတယောက်အနေနဲ့လူသားချင်းစာနာစိတ်ထားပြီးကိုယ်စီကိုစကိုယ်အသည့်နဲ့ကိုလုံနိုင်တဲ့အလို့ဆိုရင်လုတ်ပေးတင်နေဆိုတာပဲအဲ့တော့ဦးဇင်းရောနာကျင်ကိစ္စနဲ့ပတ်သက်တဲ့ကိုယ်တိုင်ခံစားခဲ့ရတဲ့အတွေ့အကြုံတွေနာကျင်ဒုက္ခတွေကိုသက်သာအောင်ကိုယ်တိုင်ကြင်ကြဲတာတွေဖြတ်ဝေပေးတင်နေလို့ကိုယ်စီနဲ့ကိုယ်ဆုံးဖြတ်ပြီးဒီစီစဉ်ကိုလက်ဆင့်ကအကောင့်ထဲပေါ်လိုက်တာပဲ February 16ရက်နေ့မှာခွဲစိတ်ဖို့သေးကြပြီလို့နတ်စတယောက်ကလာပြောတယ်။နှလုံးသွေးကြောပိတ်တာကိုဖျက်ဆစ်ဖို့ညာဘက်ပေါင်နဲ့ခြေတလုံးကသွေးကြောတွေကိုခွဲစိတ်ပြီးထုတ်ယူမယ်တဲ့။၁၈ရက်နေ့မနေ့သူတို့ပေးတဲ့စပ်ပြာရင်နဲ့ရေချိုးရတယ်။၁၀နာရီခွဲမှာခွဲစိတ်ခံနေခေါ်သွားတယ်။ခွဲစိတ်တာ၅နာရီလောက်ကြာတယ်တဲ့။ခွဲစိတ်ခံထွက်လာတော့ဦးစင်းမျက်နှာတစ်ခုလုံးနှာခေါင်းပါးစပ်လဲပင်းနေမှာပိုက်တွေကြီးပဲ National Capital Private CEO နဲ့ ICU Room 5ကိုခေါ်သွားတယ်ဆက်ရှိရနေမှာနှလုံးခွဲတဲ့ဆရာဝန်ကြီးဒေါက်တာ Glenn McKee ရောက်လာတယ်ခွဲစိတ်တာဟာနဲ့ပတ်သက်ပြီးအကုန်ကောင်းပါတယ်တဲ့ခွဲစိတ်တာအဆင်ပြေပေမဲ့ဦးစင်းရဲ့အဆုတ်အခြေအနေကတော်တော်ဆိုးရွားတဲ့အနေအထားဖြစ်နေတယ်လို့မိသားစုကလာပြောတယ်ဦးစင်းကိုခွဲစိတ်ရင်နှလုံးသွေးကြောကနေတစ်ဆင့်အုံနှောင်းမှာရှိတဲ့သွေးကြောကိုထိခိုက်သွားလို့ဘယ်ဘက်တစ်ချံလှုပ်လို့မရတဲ့အနေအထားဖြစ်သွားမယ်တဲ့လေဖြတ်သွားတယ်ပေါ့ပုံမှန်တိုင်းပြန်ကောင်းဖို့မသေးကြတော့ဘူးတဲ့တသက်လုံးပြန်မကောင်းတော့တဲ့အထီလည်းဖြစ်သွားနိုင်တယ်တဲ့ဦးစင်းအဆုတ်ကလည်းစကားပေါက်ဖြစ်နေတယ်တဲ့အဆုတ်က50ရာခိုင်နှုန်းပဲအလုပ်လုပ်တော့တယ်တဲ့နောက်ဆုံးထွက်တဲ့အထိ
oxygen အထောက်အကူနဲ့ wheelchair အသုံးပြုပြီးအသက်ရှင်မှာတော့တဲ့ဆေးလေးအသောက်များတဲ့သူဆိုရင်အဆုတ်နှစ်ချမ်းလုံးမှာစကားပေါက်တွေဖြစ်ကုန်တဲ့အထိအန္တရာယ်ရှိတယ်ဆိုတာစေတနာနဲ့အတည်ပြုပါရစေတတ်ထားတဲ့ breathing tube ကိုဖြုတ်လိုက်ရင်သူဟာသူအသက်ရှူနိုင်ဖို့ဆိုတာလည်းမသေးကြဘူးတဲ့ဒါဟာလွန်ခဲ့တဲ့နှစ်30လောက်ကဆေးလိပ်တရလွန်တောက်ခဲ့တဲ့ဆိုးကျိုးပဲတဲ့ဆရာဝန်ကြီးရဲ့မှတ်ချက်ချတာဟာမိသားစုအားလုံးအတွက်သွေးပြက်ကုန်တဲ့အထိနာကျင်ဒုက္ခနောက်ဆက်တွဲသတင်းဆိုပဲအသက်ရှူတဲ့ကျုပ်ကိုထဲထားမယ်ဆိုရင်လည်းနှလုံးအတွက်မကောင်းဘူးတဲ့ကျုပ်ကိုဖြုတ်လိုက်လို့အသက်ရှူတာအဆင်မပြေတက်တာအောင်လုပ်ပေးပြီးဥစဉ်ကိုဖြည်းဖြည်းချင်းပေးသေးရလိမ့်မယ်တဲ့ဥစဉ်ရဲ့အနေထားအသက်ရှည်ရေးအတွက်ဥစဉ်ကံပေါ်မှာပဲတည်တယ်တဲ့ဆရာမတွေကဥစဉ်အခြေအနေကို16ရက်နေ့ထိစောင့်ကြည့်ပြီးဘာလုပ်ရမယ်ဆိုတာကိုဆုံးဖြတ်မယ်တဲ့ပိုက်တွေတော့မဖြုတ်မိစေနဲ့တဲ့ပိုက်တွေပြုတ်သွားရင်သေမှာပဲတဲ့ခန္ဓာကိုယ်ရှိလို့အိုခြင်းနာခြင်းတွေသူ့သဘောနဲ့သူဖြစ်လာသလိုသိခြင်းသဘောဟာလည်းသူ့သဘောနဲ့သူဖြစ်ခြင်းဖြစ်သွားလိမ့်မယ်လို့သဘောထားလိုက်တယ်။ဆရာဝန်ကြီးပြောနေတဲ့အတန်တွေကိုပြောင်းရွှေ့လစ်လူရှုလိုက်တယ်။သိခြင်းသဘောကိုအချိန်ပေါင်းများစွာနှလုံးသွင်းပြီးခန္ဓာကိုယ်အတွင်းပျက်စီးနေတဲ့အင်္ဂါအစိတ်အပိုင်းတွေကိုစောင့်ကြည့်လိုက်တဲ့အလုပ်ကိုလုပ်လိုက်တဲ့အချိန်မှာစိတ်တွေငြိမ်သက်သွားတယ်။သေးခြင်းသဘောရောက်လာရင်လဲခန္ဓာကိုယ်တစ်ခုလုံးရဲ့အင်္ဂါအစိတ်ပိုင်းတွေအားလုံးကိုလိုသလိုအသုံးပြုပါလို့လူပြီးသား20ရက်နေ့မှာဆေးအရှိန်ရောက်ဒကမတူတူကိုဒကမငငယ်လို့ခေါ်လို့ခေါ်ဒကမငငယ်စပင်တွေဘာကြောင့်နေနေတာလဲလို့မေးလို့မေးနိုင်ရမှာအယောင်မျိုးစုမြင်နေတယ်လို့ပြောလို့ပြောအယိုးစုလောက်နီးနီးပိန်ချုံနေတဲ့အမျိုးသမီးတယောက်သူနဲ့လက်ခဲ့ဖို့အတင်းဆွဲခေါ်တာကိုဦးစင်ကမလိုက်ဘူးလို့ဇွတ်အတင်းညင်းပြီးအော်ထုတ်နေတယ်တဲ့တတိယတော့တကာလေးနေဝင်းနဲ့သူသူတို့ရိုက်ထားတဲ့ဦးစင်ပုံတွေကိုပြတယ်သူတို့ပြတဲ့နာကျင်ဒုက္ခပုံတွေကိုမြင်လိုက်တော့ဒီပုံတွေကငါမဟုတ်ဘူးအကြည့်လိုက်မိလို့သာပေါ်လာတဲ့အမြင်အာယုံမှန်သမျှအာယုံသိတဲ့စိတ်မဖြစ်ခင်ချက်ချင်းဖြတ်ချလိုက်တယ်ရအောင်ဖြတ်တယ်ဇက်တိုက်ကိုဖြတ်ပစ်တယ်အာယုံတွေကြောင့်မြင်တာတွေကြားတာတွေကတဆင့်စိတ်အနောက်ရှက်ဖြစ်လာတော့မှကိုသိလိုက်လို့ဖြတ်ပစ်နေတာပဲဘာပဲလုပ်လို့သိဆိုတဲ့ကြင်နေကြကြင်စင်ကိုချက်ချင်းအသုံးချလိုက်တာပဲပေါ်လာသမျှအာယုံတွေကိုအာယုံသိတဲ့စိတ်မဖြစ်ခင်ဖြတ်ချလေလေ့ကျင့်ကလှုပ်လိုက်နိုင်တာနဲ့တပြိုင်တည်းမှာစိတ်ဒုက္ခဖြစ်တော့မယ်အကျဉ်းချက်တွေကလွတ်မြောက်သွားတာကိုသတိထားမိတယ်တတိကရတဲ့ချက်မရတဲ့ချက်ဖြစ်နေတဲ့အချိန်မှာပြစ္ဆုတ်ပံတဲ့တဲ့သတိထားတဲ့ကျင့်စဉ်ကိုရအောင်ကျင့်နေလိုက်တယ်သတိထားတဲ့စိတ်ကိုပဲစွမ်းအားကောင်းသည့်ထက်ကောင်းအောင်စုစည်းပြီးကြားပြတ်ဝင်လာတဲ့အာယုံမှန်သမျှဘာပဲပေါ်ပေါ်အစစ်မပြတ်ဖယ်ထုတ်နေတယ်ဘာပဲဖြစ်ဖြစ်တည်နေတဲ့လေ့ကျင့်ခန်းကိုဇက်တိုက်အားထုတ်နေတယ်ပေါ်လာသမျှအာယုံတွေအာယုံတည်တဲ့စိတ်မဖြစ်ခင်တစ်ခုပြီးတစ်ခုပြက်ပြောင်နေတဲ့အနေဆာသဘောကိုအဓိကထားပြီးကိုယ်တိုင်လက်တွေအားထုတ်တယ်စိတ်ထဲမှာဘယ်လိုစိတ်မျိုးမှလက်ကျန်မရှိအောင်ဖယ်ထုတ်ပြမဖြစ်သေးတာတွေမတွေးမိအောင်သတိထားနေဖြစ်ခဲ့သမျှမရှိတော့ဘူးနဲ့အဆုံးသတ်နေတဲ့အနေဆာသဘောကိုထိုးထွင်းသိအောင်လေ့ကျင့်လို့ရသွားတဲ့အချိန်မှာဘာကိုမှတွေညိစုတ်ကင်နေတာမရှိတော့ပဲအနောင်ဖွဲ့အားလုံးတွေကလွတ်မြောက်သွားတာကိုသတိထားမိတော့တယ်ဒီကျင့်စဉ်ဟာပေါ်လာတဲ့အာယုံကတဆင့်ခံစားမှုနဲ့တဏှာကြားထဲမှာပညာအသိဉာဏ်ကဖြတ်ပစ်လိုက်နိုင်လို့ဒုက္ခတွေကလွတ်မြောက်သွားတာပဲဆိုတာကိုယုံယုံကြည်ကြည်ဖြစ်သွားတယ်။
ဒါပေမဲ့ဒီကျင့်စဉ်ဟာဖြစ်အောင်ပြုလုပ်နေတဲ့သင်္ခါရသဘောထဲမှာပါနေလို့ခဏပဲခံမယ်ဆိုတာထပ်စင်သဘောပေါက်ပြီးတိမှုအဆက်မပြတ်အောင်တတိထားပြီးဇက်တိုက်လေ့ကျင့်နေလိုက်တယ်။ခွဲစိတ်ပြီးရဲ့နောက်သုံးရက်ပဲခံမယ်ဒီမှာပဲလို့ပြောတဲ့ဆရာဝန်ကြီးရောက်လာပြန်တယ်။ အခြေအနေလာကြည့်တာလို့ပြောပြီးစစ်ဆေးတယ်။ဦးစင်းအသက်ရှူတဲ့ပုံစံကထင်ထားတာတဲ့အများကြီးကိုအစဉ်ပြေးနေတယ်တဲ့။ဦးစင်းရဲ့ဘယ်ဘက်လက်ချောင်းတွေလှုပ်ခိုင်းတော့နည်းနည်းလှုပ်လို့ရတာကိုကြည့်ပြီးဆရာဝန်ကြီးအံ့ဩပြီးမှတ်ချစ်ချတာကတော့ခွဲစိတ်ပြီးဒီရပ်ပိုင်းအတွင်းမှာအခြေအနေဒီလောက်ထိအလင်းမြန်တိုးတက်တာကိုမြင်ရတော့ထင်တော်မထင်ဘူးတဲ့။ဘာကြောင့်လဲတဲ့။ Mindfulness meditation ကြောင်းလို့ပြောလိုက်တယ်။ရှိသမျှအရာအားလုံးမရှိခြင်းအနေအဆသဘောနဲ့အဆုံးသတ်နေတယ်။မရှိဘူးဆိုတဲ့အနေအဆသဘောကသာအမြဲတမ်းရှိနေတယ်။ Nothing is permanent အကြောင်းဆွေးနွေးဖြစ်သွားတယ်။ဘာမှမရှိတဲ့အနေအဆသဘောကိုမြင်အောင်ကြည့်တဲ့လေ့ကျင့်ခန်းကိုကိုယ်တိုင်လက်တွေ့ထိုးထွင်းသိသွားတဲ့အထိလေ့ကျင့်တဲ့အကြောင်း အကြောင်းမျိုးကြောင့်ဖြစ်ပေါ်လာတဲ့အရာအလုံးနဲ့အတူအခုလက်ရှိပြစ်စုံပန်အချိန်ကိုယ်တော်ပိုင်ဆိုင်ခွင့်မရှိတဲ့သဘောကိုကိုယ်တိုင်ထိုးထွင်းသိအောင်လေ့ကျင့်နေတဲ့အကြောင်းခံစားမှုဆိုတဲ့စိတ်မရှိအောင်အာယုံပေါ်လာတဲ့ချက်ချင်းရပ်ပစ်တဲ့လေ့ကျင့်ခန်းကိုလေ့ကျင့်နေတဲ့အကြောင်းဖြစ်သည်မပြတ်နေတဲ့အနေအဆသဘောကြောင့်ဖြစ်မှုတွေဖြစ်စေတဲ့စိတ်အဆကိုဖြတ်တောက်တဲ့လေ့ကျ
ngay ee tat ta ni de a chang phit khe ta mya a ya rwe sait the ma ta khu ma lat jan ma shi aw a kong sin phe thauk ni de le jin ga a chang khan sa mu so le sait ha le jin a thauk ni de niya ma a dik a ti ya khan phit ni lo sait tu ye tabawa a ya khana le phit khun ya bi me ma da si nai yin အန်ဒီရဲ့ကြီးတဲ့တနာစိတ်အစဉ်ရောက်သွားနိုင်လို့ချက်ချင်းရပ်ပြတဲ့လေ့ကျင့်ခန်းကိုလေ့ကျင့်နေတဲ့အကြောင်းပြောပြလိုက်တယ်။ဦးစင်ပြောသမျှတွေကိုငငယ်ကပါတာပြန်ပေးတယ်။ဘာဖြစ်ချင်လို့အဲ့ဒီလိုမျိုးလေ့ကျင့်နေတာလဲတဲ့။ဘာမှမဖြစ်ချင်တော့လို့လေ့ကျင့်နေတာပဲလို့ပြန်ဖြေလိုက်တယ်။ဆရာဝန်ကြီးအုပ်စုမကြားဘူးတဲ့စကားတွေနားထောင်နေရပေမဲ့ဦးစင်ပြောတဲ့ကျင့်စဉ်သဘောကိုလက်ခံနိုင်တယ်တဲ့ဒါဟာဗုဒ္ဓဘာသာရဲ့ကျင့်စဉ်ကိုလူမျိုးချင်းဘာသာချင်းမတူတဲ့လူတွေလက်ခံတော့တဲ့သဘောပဲလို့ငငယ်ရှင်းပြတယ်ဦးစင်ပြောတာတွေနားထောင်ပြီးတဲ့နောက်ဆရာဝန်ကြီးအုပ်စုမှတ်ချက်ချတာတော့ဒီတိုင်းဆိုရင်နှလုံးအနေထားအဆုတ်အနေထားပူစရာမရှိတော့တဲ့အခြေအနေမျိုးဖြစ်လာနိုင်တယ်တဲ့ ICU ကနေရွှေ့ဖို့နဲ့12 beyond physiotherapy မှာလေ့ကျင့်ခန်းလုပ်ဖို့အစီအစဉ်ဆွဲကြတယ်။ပြက်သွားတဲ့အာယုံရောကိုအသိဉာဏ်ကတဆင့်အုံနောက်ကိုခိုင်းပြီးစိတ်ဆွမ်းအားနဲ့လှုပ်လို့မရတဲ့ဘယ်ဘက်တစ်ချမ်းကိုလှုပ်ရှားစေတဲ့နည်းသုံးပြီးလေ့ကျင့်ရမယ်လို့ပြောတယ်။စိတ်ကျင့်စဉ်ကတဆင့်မမြင်ရတဲ့စိတ်ကိုအသိဉာဏ်နဲ့ပြုပြင်တဲ့သဘောပဲတဲ့။ဆရာဝန်ကြီးတွေrehabilitation center တွေကဆရာသမားတွေလေ့ကျင့်စေတဲ့နည်းနဲ့ခန္ဓာကိုယ်နဲ့စိတ်ကိုလေ့ကျင့်ပြုပြင်ရင်ဘယ်ဘက်ခြေတော့လှုပ်လို့ရလာလဲနောက်ပိုင်း blood test လုပ်တယ် ECG ရိုက်တယ်ကြီးကြီးကျယ်ကျယ်စိုးရိမ်စရာဘာမှမတွေ့တော့ဘူးတဲ့ဆေးရုံမှာနောက်ထပ်နှစ်လလောက်ကြာတော့ဟောကာအကူညီနဲ့ခြေတော့ကရှိကိုလှမ်းလို့ရလာကိုယ့်အကူလမ်းလျှောက်လို့ရလာတော့တွိုင်းလက်သွားတာတွေမျက်နှာတိရေချိုးစွန်းဖုံးအကုန်လုံးဘယ်သူအကူညီမှယူစရာမလိုတော့ဘူးဒါဟာဦးစင်းအသိဉာဏ်နဲ့တတိဉာဏ်ကိုထိုက်ထိုက်တန်တန်အသုံးချပြီးနာကျင်ဒုက္ခတွေကကိုယ်တိုင်ယုံထွက်နိုင်ခဲ့တာပဲဆိုတဲ့အဖြေထွက်တယ်ဦးချင်းနဲ့တူနာကျင်နမိတ်တွေကြောင့်တဘာဝအရာလှုပ်ရှားနိုင်ခဲ့တဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေရက်ဆိုင်သွားတာကိုအုံနောက်ကတစ်စက်အာယုံကြောတွေအာယုံတည်တဲ့စိတ်တွေကိုအ
အသိဉာဏ်နဲ့ပြုပြင်လို့ရနိုင်တယ်ဆိုတဲ့အဖြေထွက်လာတာပဲ။ဒါဦးဇင်းဘဝရဲ့နှစ်ပေါင်း90တဲ့ကရက်ပေါင်း90အတွင်းအိုခြင်းနဲ့အတူနာခြင်းဒုက္ခပြဿနာတွေဖြေရှင်းခဲ့တာကိုအိုခြင်းနဲ့နာခြင်းဒုက္ခခံစားနေရတဲ့သူတွေရောမိသားစုဝင်တွေအနေနဲ့အိုခြင်းနဲ့နာခြင်းဒုက္ခတွေကိုအကူအညီပေးနိုင်အောင်ဂျေဇုဆက်တဲ့အနေနဲ့ဖြန့်ဝေပေးလိုက်တာပါပဲ။ဆေးရုံတက်နေတဲ့ရေပောင်း90မှာအဓိကအားစိုက်ပြီးလေ့ကျင့်တဲ့ကျင့်စဉ်က3ခု။ဘာပဲလုပ်လို့သိအနေဆမြင်အောင်ကြည့်ဝေယဓမ္မသင်္ခါယအပ္ပမဒေနတံပါတိတာ။